Hello အားလုံးပဲမင်္ဂလာပါ MITDC ကွန်မန်နဲ့ကြားနေပြီးတော့ကြိုဆိုလိုက်ပါတယ်ညီမနေပြပြီးတော့မှာတော့ play chat ဆိုရဲချက်ကစားတဲ့ဇာတ်ကွက်လေးကိုပြပြီးတော့မှာဖြစ်ပါတယ်အရင်ဆုံးဒီကောင်လေးကိုပြောပြပေးခင်မှာညီမတို့ရဲ့ channel လေးကို like and subscribe လေးလုပ်ထားပေးဖို့တောင်းဆိုချင်ပါတယ်เนาะဒါဆိုရင်တင်ငန်းဆောင်အရင်ဆုံးတွားလိုက်ရအောင်ဒီညလေးမှာစာရွက်တွေအရင်ဆုံးတွားယူပါမယ် control enter နဲ့စာရွက်ယူလိုက်ပါယူပြီးတော့ရှင်တော့မဆိုင်လေးရလာပြီဆိုရင်ဒီစာရွက်ကို page color လေးထားတယ်ဒီဇိုင်းကနေပြီးတော့ page color ဆိုပြီးတော့ color လေးထားလိုက်ပါမယ်မျိုး color ထားပြီးတော့ရှင်ဒီနေရာလေးမှာ insert ထဲကနေပြီးတော့ဇာတ်ကွက်လေးဆဲပါမယ် insert ကိုယူလိုက်ပါမယ် insert ထဲကိုဝင် shape ဆိုတဲ့နေရာလေးမှာ rectangle လေးကိုယူပါမယ်ကလစ်လေးနဲ့ချပြီးဆွဲပြလိုက်ပါရလာပြီဆိုလို့ရှိရင်တော့ဒီနေရာလေးကနေပြီးတော့ like နှိပ်ပေးလို့ရပါတယ်ဒီလက်မစီထားလိုက်မယ်ပြီးတော့ရှင်တော့ color ထည့်ပါမယ် color box လေးမှာ color ထည့်မယ် shape flow စေတဲ့နေရာလေးမှာ color ထည့်လိုက်ပါမယ်ဒီနေရာလေးကနေပြီးတော့လည်း color ထည့်ပေးလို့ရပါတယ်မျိုး color ထည့်ပြီးတော့ဆိုရင်တော့နောက်ထပ်ဇာတ်ကွက်တစ်ခုအသစ်ထပ်ဆွဲပါမယ်ဒီနေရာလေးမှာ insert လေးကိုပြန်ဝင်လိုက်ပါ insert ကနေပြီးတော့ shape ဆိုတဲ့နေရာလေးမှာ rectangle လေးကိုပြန်ပြီးယူမယ် rectangle လေးကိုယူပြီးတော့ဇာတ်ကွက်တစ်ခုဆွဲပါမယ်ဆွဲလိုက်တဲ့တစ်ပြိုင်နဲ့ format box လေးကကြာလာပါတယ်ဒီမှာ format ထဲမှာကိုက 0.5 ထားလိုက်မယ်ဆုံးမလေးကနေပြီးတော့အကျယ်ထည့်ထားလိုက်ပါကျိုးပွားဆိုလို့ရှိရင်တော့အဲလိုမြန်နေလည်းချပေးလို့ရပါတယ်control လေးနဲ့ဒီမျိုး control လေးကိုဖိပြီးတော့ဒီမျိုးဆွဲလာလို့ရတယ်လို့ဒီနေရာလေးကနေပြီးတော့လဲ home bar လေးကနေပြီးတော့ copy ယူပြီးတော့ပေးချလို့လည်းရပါတယ်copy ယူပေးချတခုပြီးတစ်ခုချတာပြလိုက်ပါဒီလိုပုံစံလေးချပြီးတော့ရှင်တော့ဒီကောင်လေးကို control လေးကိုပြီးပြီးတော့ဆက်လက်မှတ်လိုက်ပါမှတ်ပြီးတော့ရှင်တော့ home bar လေးကနေပြီးတော့ copy လေးကိုယူလိုက်မယ် copy ယူပြီးတော့ပေးချလိုက်ပါဒီလိုမျိုးချပြီးတော့ရှင်နောက်တစ်ခု control လေးနဲ့ဆက်လက်မှတ်ပြီးတော့ဒီသုံးခုကိုဆက်လက်မှတ်လိုက်ပါမယ်မှတ်ပြီးတော့ရှင်တော့ copy ယူပြီးတော့ပေးချလိုက်ပါဒီနှစ်ခုလေးလည်းအဲ့လိုမျိုးဆက်လက်မှတ်လိုက်မယ် copy ယူပေးချ
ဒီလိုပုံစံလေးရလာပြီဆိုလို့ရှိရင်တော့ဒီညာလေးကိုအကုန်လုံး sorry ကိုနှိုးစက်နဲ့နောက်ပြန်ဆုပ်လိုက်ပါ format တွေကိုဝင်ပြီးတော့ group ဖွဲ့လိုက်ပါမယ် group ထဲမှာ group ကိုယူပေးလိုက်ပါယူပြီးတော့ရှင်တော့ဒီကောင်ကိုဒီလိုမျိုးလေး select မှတ်ပြီးတော့ group ဖွဲ့ပြီးတော့ရှင်တော့ဒီကောင်လေးကို home ထဲကိုလာလိုက်ပါမယ်လာပြီးတော့ရှင် copy ယူပေးချလိုက်ပါကလေးလေးနဲ့ဆွဲလာလိုက်မယ်ဆွဲလိုက်ပြီးတော့ရှင်ဒီအဝိုင်းလေးကနေပြီးတော့လှည့်ပေးလိုက်ပါအပေါ်ကပုံလိုမျိုးပုံစံလေးရလိုက်ဖြစ်ပါတယ်ဒီကောင်လေးကိုကလုံး select လိုက်မှတ်လိုက်မယ် select မှတ်ပြီးတော့ color ထည့်ပါမယ် format ထဲကိုဝင်လိုက်ပါ format ထဲကနေပြီးတော့ color ထည့်လိုက်မယ် color ကိုအဖြူအောင်လေးထည့်လိုက်ပါမယ်အဖြူအောင်လေးရလိုက်ပြီဆိုလို့ရှိရင်ဒီကောင်လေးကိုကလစ်ချပြီးဒီမှာရွှေ့ကြည့်လိုက်မယ်အကုန်လုံးတစ်ပြိုင်တည်းပါမလာပါဘူးဘာလို့လဲဆိုတော့ဒီကောင်လေးကိုအရင်ဆုံး group ဖွဲ့ရပါမယ်ဒီကောင်အရင်ဆုံး select မှတ်လိုက်ပါformat ထဲဝင်ပြီးတော့ group ဖွဲ့လိုက်မယ်ဒီမှာရွှေ့ကြည့်လိုက်ပါအကုန်လုံး select မှတ်ပြီးတော့ group ဖွဲ့လိုက်တဲ့အခါကျမှယူရဲ့အခါမှာတစ်ခါတည်းပါလာမှာဖြစ်ပါတယ်ဒီလိုပုံစံမျိုးလေးစာရေးမယ်ဆိုလို့ရှိရင်တော့ insert ထဲကိုဝင်လိုက်ပါ insert ထဲကနေပြီးတော့ word ထဲကိုဝင်မယ်ကလစ်ချပြီးတော့ select မှတ်ပြီးတော့ရှင်စာရေးပါမယ်လေးချက်ဆိုပြီးမှတ်လိုက်မယ်မှတ်ပြီးတော့ရှင်ဒီကောင်ကို color ပြောင်းချင်တယ်ဆိုလို့ရှိရင်ဆုံး select မှတ်လိုက်ပါမှတ်ပြီးတော့မှ color box လေးကိုလာပြီးတော့ color ထည့်လိုက်မယ်ဒီမျိုး color ထည့်ပြီးတော့ရှင်တော့နည်းနည်းလေးဒီကောင်ကိုအကြီးလုပ်လိုက်ပါမယ်90နှစ်လောက်ထားလိုက်မယ်ဒါဆိုလို့ရှိရင်ဒီလိုမျိုးပုံလေးရလာပြီဖြစ်ပါတယ်ရလာပြီဆိုလို့ရှိရင်ဒီကောင်ကိုတင်ထားမယ်ဆိုလို့ရှိရင် file ထဲကိုဝင်လိုက်ပါ file ကနေပြီးတော့ save play chat ဆိုပြီးတော့တစ်ခါတည်းပေးပါရနော်ဘာလို့ဆိုတော့ဒီမှာစာရေးထားတဲ့အတွက်တစ်ခါတည်းပေးထားတာဖြစ်ပါတယ်3-1ဆိုပြီးမှတ်ပေးလိုက်မယ်ပြီးတော့ရှင်တော့ word document နဲ့သင်ပေးလိုက်မယ် save ကိုနှိပ်ပေးလိုက်ပါဒါဆိုရင်ဒီလိုပုံစံမျိုး chat ဇာတ်ကွက်လေးကိုဆက်တက်မယ်လို့ထင်ပါတယ်ဒီဟာလေးကိုဒီသင်ခန်းစာလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လေးလုပ်ထားပေးပါဦးเนาะကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်